คลีซาบีพื้นผิวตุ๊ดบุยเยือทั่วเวเดคลีซาวมิสเซบุเนสซาจิเดทั่วไปยิ่งดีพื้นผิวด้วยสาวลูดามเวกูสันนิมาลากุยันิกายังคงพบลาซามาจิมบาเขวาร์เคนามานาเกลินดีพื้นกันิซาจิเดชิคุกาลูเอเดสาวยิ่งทั้งกูลูดามเขิดลูยามาอังกฤษนับตายีทาร์เดคลีซาวกูมิสเซเขวาร์ยินงาคลีรีด้วยปมยินิพื้นผิวลาเขเรสุบิเมและชิคิมารอดาริกามิชิโรเบนังยาบาดาบิอันริกาปูมิอาลาเรลูซาอิซิยามายินิกาสุวาร์เอรีนาวนังยังกามาตั้งอยู่ไลซาบิริกูควยาทาบิเมဒီမှာနိုင်ငံမှာတော့မချိဘူးလို့တုံးသက်ခဲ့ပါသေးတယ်။ကျမတို့စီမှာတွေ့နေရတာကစာအုပ်ကခလေးစာအုပ်ကတော်တော်ရှားတယ်ပေါ့နော်။ဘာသာပြန်စာအုပ်တွေတော်တော်များနေတယ်။ဘိုးအရင်နေတုန်းကတော့ကျမတို့စီမှာလည်းပုံပြင်နေပါတယ်ဆိုတော့တော်တော်များများတော်တော်ကြီးကိုဖွံ့ဖြိုးခဲ့တာပေါ့။ဒါပေမဲ့အခုဒီဘက်ပိုင်းမှာကျတော့အဲ့ဒီဟာတိတ်ပြီးမထွက်တော့ဘဲနဲ့သူများနိုင်ငံကဘာသာပြန်နေတာလေးပဲများနေတာပေါ့နော်။သူများနိုင်ငံဒီမှာတိုးတက်တဲ့နိုင်ငံဒီမှာကျတော့ခလေးအသက်အရွယ်အလိုက်ကိုစာအုပ်ကတခါတည်းခွဲထားပြီးသားတွေရှိနေပြီးသားလေး။ဘယ်သက်ရွယ်ဖက်ဖို့ဘယ်သက်ရွယ်ဖို့ဆိုတော့မြန်မာနိုင်ငံမှာကျတော့အဲ့လိုမျိုးလေးမရှိသေးဘူးပေါ့။ဆိုတော့အခါကျတော့ငါဒါဆိုလို့ရှိရင်တော့စာအုပ်ကလေးတောက်လာတော့ဖန်တီးကြည့်မယ်ပေါ့နော်။ဖန်တီးကြည့်မယ်ဆိုပြီးတော့မှရှေ့ကလေးလာခဲ့ဟိုပုံမြင်ရင်းနေတင်တန်းနေလေးလေးလာခဲ့ပြီးတော့အဲ့ဒါလေးနဲ့ပေါက်ဆက်ပြီးတော့အိမ်မှာမွေးထားတဲ့ရှောင်းလေးခွေးလေးကိုသက်ကောင်ထားပြီးတော့ရေးခဲ့တာပါရှင်။ဟုတ်။အဲ့ဒါအဓိကရေးခဲ့တာကကျွန်မရောင်းဖို့အတွက်မဟုတ်ဘဲနဲ့ဒီစာကြည့်တဲ့ foundation တွေပေါ့နော်။စာကြည့်တဲ့ဒီကိုပြန်ပြီးစာအုပ်လှူပေးနေအဖွဲ့အစည်း၈ဖွဲ့ပေါ့။အဲ့၈ဖွဲ့ကိုလှူဖို့အတွက်ပါမြန်မာအင်္ဂလိပ်နှစ်ဘာသာပြန်ရေးထားတဲ့ကလေးစာအုပ်ကမူလတန်းကလေးတွေအတွက်တင်ဆောင်တဲ့စာအုပ်ဖြစ်ပြီးဒီစာအုပ်ကနေကိုချင်းစာတရားတွေကျေးဇူးတရားတွေကိုသိနိုင်လို့ကလေးတိုင်းဖတ်ဖို့တိုက်တွန်းလာသူကတော့မမောင်ဆိုပါစာအုပ်လေးရတကယ်ဖတ်ကြည့်ပါကလေးတိုင်းပေါ့နော်ဒီကြည်တန်းတော့တန်းနှစ်တန်းပေါ့နော်အဲ့ကလေးတွေအတွက်ဆိုရင်တင်ဆောင်တဲ့စာအုပ်ဖြစ်ပါတယ်ဟိုတဘောပေါဝန်ကြီးကိုချစ်တက်လာမယ်အဲ့လိုကဒီကလေးတွေကြောင့်လေးဒီအင်မွေးစက်ပြန်လေးကိုချစ်တက်လာပြီးတော့မှဆောက်ရှောက်လာပုံစံကိုတို့နားလည်လာလိမ့်မယ်ဆိုတော့အားလေးတွေကျွန်တော်ပြဖတ်ချင်ရပြီကလေးတွေရဲ့စိတ်ကိုနူးနျားစေပါအဲ့တော့စာအုပ်လေးကိုကိုကလေးတွေဖတ်ပြအောင်ဆောင်ရွက်ပေးကြလို့ဆက်ရစ်တဲ့အနေနဲ့စာအုပ်တစ်လက်ကိုရောက်ဝအောင်လည်းကျွန်တော်တို့ညနေပြီးတော့ပူပေါင်းလို့ဆောင်ရွက်မှာဖြစ်ပါတယ်လက်ရှိမြန်မာနိုင်ငံမှာကြုံတွေ့နေရတဲ့ဆင်းရဲမွေးတွေမှုတွေဟာတွေးခေါ်နှိမ်ချမှုကနေဖြစ်လာတာကြောင့်အနာဂတ်မှာပေါ်ထွက်လာမယ့်ကလေးငယ်တွေအတွက်ကိုယ်ပိုင်တွေးခေါ်တွေမြင့်မားနေဖို့လိုပါတယ်။ဒါကြောင့်စာကြည့်တဲ့တွေထွန်းကားပြီးကလေးစာပေတွေဖွံ့ဖြိုးဖို့လိုနေပါတယ်။လက်ရှိမှာကျောင်းသူကျောင်းသားတွေအတွက်စာမွေးပွဲရှင်တွေပြန်လည်ပြင်ဆင်ထားတာကြောင့်ကျောင်းသားတွေစာပွဲချင်းပူအားကောင်းလာမယ်လို့စာကြည့်တိုင်းမှုတယောက်ဖြစ်တဲ့ဒေါက်ခင်နင်းဦးကဆိုပါတယ်။ဒါအမတန်ဝမင်္ဂလာရှိပြီးအမတန်လှုပ်စင်လှုပ်ထိုက်တဲ့ပွဲတပွဲပါကျမတို့နိုင်ငံမှာစာဖတ်တဲ့အလေးအချင်းကလေးတွေအစပြုပြောင်းချောက်ပြီးမှဒီကလေးတွေကြီးလာတဲ့အခါမှာလူငယ်တွေဖြစ်လာမယ်လူငယ်တွေဖြစ်လာတဲ့အခါမှာလူကြီးတွေဖြစ်လာမယ်သူတို့ကကလေးဘဝတွေကစာဖတ်တဲ့အလေးအချင်းစွဲသွားမှတစ်သက်လုံးစာဖတ်တဲ့လူတွေဖြစ်သွားမှာပါအဲ့ဒီတော့မှပဲကျမတို့နိုင်ငံကလက်ငင်းကြုံတွေ့နေတယ်ပေါ့နော်ဆင်းရဲမွဲတေမှုတွေဟိုအသိဉာဏ်အတွေ့အခေါ်တိမ်မှုတွေပေါ့နော်creative thinking ဘာလဲတော့ twin power ပြီးတော့ကိုယ့်ကိုယ်ပိုင်စဉ်းစားတွေးတောနိုင်မှုတွေမြင်မလာမှာအဲ့ဒီလိုအတွေးအခေါ်တွေမြင်မလာမှာအသိဉာဏ်တွေမြင်မလာမှာတိုင်းပြည်ဖွံ့ဖြိုးတိုးတက်မှာဖြစ်တဲ့အတွက်ဒီနေ့ပွဲဟာတိုင်းပြည်ဖွံ့ဖြိုးတိုးတက်မှုအတွက်အုပ်ပြစ်ချတဲ့ပွဲတူပဲနေစာပေဖွံ့ဖြိုးဖို့ရည်ရွယ်ပြီးအနာဂတ်လင်းသိအဖွဲ့အနေနဲ့လည်းပညာသင်ကြားဖို့အကက်ခဲချနေတဲ့နေရာတွေဘုန်းတော်ကြီးပညာသင်ကျောင်းတွေနဲ့ကျေးရွာတွေမှာစာအုပ်လူတန်းတာတွေစာကြည့်တဲ့ဖွင့်တာတွေကိုလုပ်ပေးနေပါတယ်ကျွန်တော်တို့ကအခုကဘယ်လိုလဲဆိုတော့မြင်နေရကျွန်တော်တို့ဒီဆံမရင်ရင်နဲ့အခု writer အတူတူလုပ်ခဲ့ကြရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့2000ဟိုလောက်မှ55လောက်မှသူဒီအနာဂတ်လင်းသစာချိတ်ဖြစ်ကြပြီးအဖွဲ့ဆိုပြီးဖွဲ့ပြစ်တယ်ပေါ့နော်အဓိကကတော့ကျွန်တော်တို့စာချိတ်တွေကိုပဲလိုက်ပြီးတော့ဒီဟိုဘုံတော်ကြီးပညာသင်ကျောင်းတွေပေါ့နော်အဲ့လိုမျိုးဟိုနေဟိုရွာတွေပေါ့နော်ပညာသင်ကျောင်းခက်ခဲနေတဲ့နေရာမျိုးတွေပေါ့နော်စာအုပ်စာပေရောက်ရန်ခက်ခဲတဲ့နေရာမျိုးတွေပေါ့နော်အဲ့လိုနေရာမျိုးတွေကိုအဓိကစာအုပ်စာပေတွေလှူဒန်းပေးတာမျိုးပေါ့နော်စာချိတ်ဖွင့်ပေးတာမျိုးပေါ့နော်အဲ့လိုမျိုးတွေကိုအဓိကထားပြီးလုပ်ပေးတယ်ပေါ့